ဒီနေ့ကျွန်တော်တို့ရဲ့ဒီဇင်ဘာလ၂၀၂၂ခုနှစ်ရဲ့ဒီဇင်ဘာလ၂၀ရက်နေ့ကနေပြီးတော့ထမံကျဆူလိုက်ပါတယ်ဒီတစ်ပတ်မှာပြောပြပေးသွားမှာကတော့အရီနာအော့ဖ်ဗလာဆိုတဲ့ဘိုဘိုင်ဂိမ်းတွေကနှစ်သိန်းငွေမှလေးဟယ်လန်ရဲ့စကြောင်းဝယ်ဖြစ်ပါတယ်ကဲအဲ့တော့စိတ်ဝင်စားဖို့ကောင်းတဲ့ဟယ်လန်ရဲ့ဇာတ်လမ်းလေးကိုရှင်မီနဲ့တူတူကြည့်လိုက်ရအောင်နော် ကဘာမှာယူညက်တင်ွေပြီးတော့သဘောတရားကိုချိနဲ့နေတဲ့တင်ငယ်လေးဝင်နေထိုင်ကြပါတယ်။ကဘာတပင်လို့ခေါ်ဟဲ့မော်တပင်ကြီးတပင်ဟာလည်းပတ်မဲ့လေးကြီးရဲ့အလဲမှာရှိနေပါတယ်။ကဘာတပင်နဲ့ပတ်မဲ့လေးကြီးဟာနတ်တင်ငယ်လေးရဲ့အာဖတာတောအုပ်စီကိုဝန်ဆောင်အားရစီစဉ်ပြီးတော့ကောက်ွယ်ပေးနေရပဲဖြစ်ပါတယ်။ဒီလိုနဲ့မကောင်းဆိုးဝါးမိစ္ဆာတွေဖြစ်တဲ့လူခဲရဲ့ဒုတိယကြွကြွဆင်မတ
ဟာအာဖတာသတော်ရဲ့မှာပြွှင်လက်လက်စာကြည့်ပြင်လာခဲ့ပါတယ်။သူမဟာချစ်စရာကောင်းပြီးတော့ပေါင်းစပ်စိုင်းကောင်းတယ်လို့အစားအနောက်တန်းလေးကလေးမတယောက်လည်းဖြစ်ပါတယ်။ဒါပေမဲ့ဟဲလန်ဟာသူမရဲ့မိုးရပါတောင်ဖြစ်တဲ့ကမ္ဘာတစ်ပေကိုဆောက်ရှောက်ရမယ်ဆိုတာကိုမီလျော့နေခဲ့ပါတယ်။တနေ့မှာတော့ပြူဝါနဲ့ရှင်ပနတ်တို့အာဖတာသတော်ကိုဖြတ်သန်းသွားတာရဲ့အချိန်မှာဟဲလန်ကိုတွေ့ရှိ
ဟဲလန်ဟာတော်ရုံးနဲ့နေတဲ့ငယ်တွေရဲ့ပတ်ဝန်းကျင်မှာလူမှုရေးယဉ်ကျေးမှုမော်စွာအသုံးပြုပုံထိချုပ်ပုံစားရီကိုသင်ယူခဲ့ရပါတယ်ဒါပေမဲ့ဟဲလန်ဟာတတော်တတော်ဝါရီနဲ့ဆော့ရာကိုကိုကြိုက်တာကြောင့်သင်ယူမှုကိုစိတ်မပါဘဲနဲ့ခဏခဏပြတ်ကွက်နေခဲ့ပါတယ်အခြားတဲ့ငယ်တွေကဒီမှာဟာမော်ဗီညာကိုသင်ယူဖို့မထိုက်တန်ဘူးလို့ထင်နေတဲ့အတွက်ဟဲလန်ဟာဝမ်းနဲ့နေခဲ
ပြောဟာဝန်ထဲနေရဲ့ဟယ်လန်လေးကိုအပေးပြီးတော့မော်ပညာတွေကိုအချိန်ကြီးကမှစတင်ပြီးတော့တကြာလေးကြည့်မိခဲ့ရမှာဟယ်လန်ဟာအောင်မြင်စွာတက်မြောက်သွားကြောင်းကိုအခြားနဲ့တငယ်တွေကတွေ့ရှိလေးရပါတယ်ဒီလိုနဲ့လူခဲရဲ့ချင်းချမှုနီးကပ်လာတဲ့အချိန်မှာတော့ဖြူရာဟာကမ္ဘာတစ်ပြည်ရဲ့ဆွမ်းအားနဲ့ဟယ်လန်ရဲ့ဆွမ်းအားတို့ပေါင်းစည်းရဲ့နောက်ဆုံးမော်ပညာကိုဟယ်လန်ကိုပန်းပင်လက
နေ့ မှာတော့ Talentless ဘယင်မကာ Looking ကနေ After ကို Layout တိုက်ခိုက်ဖို့ ခြေတက်လာနေပြီ ဆိုတာကို သိရှိခဲ့ပါတယ် ဒါကြောင့် Viewer ကို ခေါ်ဆောင်ပြီးတော့ Looking ရဲ့ တက် တွေကို ခွန် ကပ်ွယ်ဖို့ After ရဲ့ Upgrade တွေကို ရှည်တန်းထွက်ဖို့ ပြင်ဆင်နေတဲ့ အချိန်မှာပဲ Viewer ဥဆောင်တဲ့ Looking ရဲ့ တက်တွေက After Data ကို ရရှိလိုလာခဲ့ကြပါတယ် ဒါကြောင့် Viewer ဟာ Looking ရဲ့ တက် တွေကို ခွန် ကပ်ွယ်ဖို့ အတွက် ရှည်တန်းစပြေပေါ်တို့ လိုက်ပါရပါတော့ ဒီကြောင့်မတိလိုက်ရတဲ့ Helen ဟာ Viewer နဲ့ အတူလိုက်ဖို့ သူမဆောင်းရှောင်းနေရတဲ့ Pamphlet ကနေပြီးတော့ တိတိစိတ် ထွက်ခွာလာခဲ့ပါတော့ ပြူရာဟာအဲ့အချက်ကိုခွင့်ကောင်းယူပြီးတော့ကဘာတပင်ရဲ့အလဲဘိုဟိုကိုရောက်ရှိနိုင်မဲ့အပစိတ်ဂိတ်ကိုခွင့်ခဲ့ပါတယ်အမောင်တို့ရဲ့ဆွမ်းအားကိုခံစားလိုက်ရတဲ့ပြူရာဟာစစ်မင်မြေကနေချက်ချင်းပြန်ဆုံးလာပြီးအာဖတာနဲ့ကဘာတပင်ကိုကတ်တင်ဖို့ကြိုးစားပါတယ်ပြူရာဟာသူမရဲ့ရှိသမျှဆွမ်းအားတွေကိုအသုံးပြုပြီးကဘာတပင်ကိုစတင်ဖြစ်စီနေတဲ့အမောင်ဆွမ်းအားတွေကိုတွန်းလှန်တားဆီ
ပြောရတဲ့အစမ်းတွေကိုစက်ခံရရှိခဲ့ပါတယ်ဒီလိုနဲ့ဟယ်လန်ဟာသူမရဲ့ဆရာကိုဆောင်းရှောင်းလိုက်ရပြီးတဲ့နောက်မှာပုံပုံရင်းချက်လာပြီးတော့ကဘာတပင်းရဲ့တရားဝင်ဆောင်းရှောင်းသူဖြစ်လာပါတယ်ဒါကတော့ရီနောဖယ်လာမိုဘိုင်းကိတ်တဲ့ဟယ်လန်ရဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဟယ်လန်တယောက်ကဘာတပင်းနဲ့ပတ်ပတ်လည်ကိုကောက်ကွယ်နိုင်မယ်လို့လည်းမျှော်လင့်ပါတယ်ကဲအဲ့တော့
Facebook channel ma sa mo di shu abe ubi ne no.